ကမ္ဘာနိုင်ငံပေါင်း120တနိုင်ငံမှာစင်တာ140ရေးစဲကျော်ဖွင့်ထားတဲ့ပန်အင်တာနက်ရှင်နယ်အဖွဲ့ဝင်ဖြစ်မြန်မာနိုင်ငံကတရားဝင်စင်တာထူထောင်ခွင့်ရရှိသွားပြီလို့ရန်ကုန်မြို့မှာကျင်းပတဲ့ပန်မြန်မာဖွဲ့စည်းရေးပွဲမှာမြန်မာစာရေးဆရာတွေကပြောဆိုလိုက်ပါတယ်။အိုက်စ်လန်နိုင်ငံမှာကျင်းပခဲ့တဲ့89မြောက်ကွန်ဂရက်မှာပန်မြန်မာထူထောင်ခွင့်ထောက်ခံမှုရခဲ့တာကြောင့်ရန်ကုန်မြို့
دی؟ اوجا جنرال ٹائم یہ چے نیا نیرے کوئی نہیں نکلا جو کوئی دی دے کوئی نہیں نکلا ٹائم جا لا دے کام بینگا دی لے لے جو جا لا جو جنرال جو اس سے نہیں جا کو جو جو بینگ ماں جو جو کام ہے سو جو جان میں دی اور جان نہ رو کے تو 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 بھی اور لو کے نہیں اجا بھائی ٹھیک ہے نا کوئی کو لا میں کوئی نہیں یاری Iceland မှာ ကျင်းပ ရတယ် 59 ရက် မှာ ပြင် ရတယ် Congress မှာ ကျွန်တော် panel မှာ ဖွင့် ပြီး ရှင်း တယ် အကြောင်း ကို နိုင်ငံ တကာ ရှိ တဲ့ panel တွေ ကို ကျွန်တော် ရှင်း တယ် ပြောတယ် ကျွန်တော်တို့အားလုံးကဒီနေ့ရောအားလုံးကတော့ခဏဒီနေ့ကျွန်တော်တို့ပြန်ပြန်မှာဆိုတော့အဲ့ဒီနေ့ကနေရှင်းတဲ့အသိမှတ်ပြလိုက်ပါတော့ဒါတော့ဒီလိုလုပ်ပဲပွဲကတော့ကျွန်တော်ဒီပိုင်းအင်းပြန်မှာဆိုတဲ့ဟာကိုကျွန်တော်ပြောပြချင်တဲ့အချက်အားနောက်ပြီးတော့စာရေးကြရတယ်ကျွန်တော်ဒီပါဝင်တော်ပြီးတော့ကျွန်တော်တန်းကြီးရဲ့ဒီစာပေနဲ့ပတ်သက်တဲ့ဒီလိုတက်မှုကိုအားလုံးဖြစ်အောင်နောက်ပြီးတော့ကျွန်တော်တို
ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်တ
အဲ့ဒီအရေးကြီးဆုံးအချက်ကတော့လွတ်လပ်စွာပြောရေးဆိုခွင့်ပေးတာပေါ့နော်။ဗမာပြည်မှာတစ်ချိန်ကဟာပစီစီရေးလို့ရှိခဲ့တဲ့ခါမျိုးတွေရှိခက်ခဲတွေအများကြီးရှိတဲ့အတွက်ကြောင့်ဘယ်လောက်ပုံနာမည်နဲ့ကိုပုံနှိပ်ပုံရဖို့ခက်ခဲတွေရှိခဲ့ကြတဲ့ဆိုင်ဆိုင်အများကြီးရှိခဲ့ကြတဲ့အတွက်ကြောင့်တော့ပင်မြမာဆိုပြီးတော့စံကြာတင်ထားလို့မဖြစ်နိုင်ခဲ့ဘူး။အခုကျတော့ဒါဟာပစီစီရေးလည်းမရှိတော့ဘူးဆိုတဲ့အတွက်ကြောင့်ဘယ်ပင်အင်တာနက်ရှင်နယ်ကလည်းဒါလို့ဆိုရရေးသားပြောဆိုခွင့်ကိုတကယ်ကဝယ်မဲ့ဆိုင်ဆရာတွေနဲ့ဖွဲ့တဲ့တဲမြန်မာဆိုတဲ့စင်တာလေးပေါ်စီခြင်းနဲ့အကြောင်းသူတို့ကလည်းလက်ဆန်ပါနော်။ဖန်မြန်မာညီလာခံကိုလာမယ့်နိုဝင်ဘာမှာကျင်းပသွားဖို့ရှိပြီးဘုတ်အဖွဲ့ဝင်ဒါရိုက်တာတွေကိုရွေးချယ်သွားမယ်လို့ဆိုပါတယ်။ဖန်အင်တာနက်ရှင်နယ်အဖွဲ့ကို1921မှာစတင်ထူထောင်ခဲ့တာဖြစ်ပြီး2013မှာမြန်မာနိုင်ငံကအဖွဲ့ဝင်အဖြစ်ပထမဆုံးစင်တာထူထောင်ခွင့်ရခဲ့တာလည်းဖြစ်ပါတယ်။